Babiji, Lolae, Yabolo, Dwat, General Dianda, Nico Mangamari, Alo, Susu Sisi, Ninunione, Po Yan to go, let Dread type way when Wajabazo, General Ega, Nango Namapiri, Yanduga, Bio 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 Nibi, Yandu the Quay, they were they did it, Quello Wallo de Pieniare, Quello Wallo, a pancaniare, Yandu Baga, a sasa, yaya, Piazo Nibi. ပြပြပြုံးပြီးတော့ပြတ်ပြီးတော့ပြင်းနေရပြီရန်သူအနေထားဒီမုတ်လပွေဖြစ်နေပြီရန်သူဒီဂျုံဂျုံကြနေပြီဂျုံဂျုံကြနေပြီဂျုံဂျုံကြနေပြီရန်သူရဲ့အားလုံးမင်္ဂလာပါ MKM မြန်မာမှကျေးဇူးပါတယ်ကျွန်တော်ရဲ့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လေးနဲ့ပတ်သက်တဲ့သတင်းထုတ်သတင်းကောင်းတွေကိုတင်ဆက်ပေးနေတာမို့ကျွန်တော်ရဲ့ရှင်နေလေးကိုစခရိုက်လေးလုပ်ပေးအသိုက်တင်တိုင်းသိရအောင်ပေးနာ
General Hobakega, no? Ga ojilobe, chabala gajilobe, no? So any no? Body jigo. Abdianga nebido. Make a le baba lutara. Yandu maalai and eta. Dadi yandugo generoga. Attain the lemo, attain jira lemu. Lashi and etama. Generoba ga, lenagai dapore e ah. Dianga lenagai dapore jiri, a senta ye dwe. Nanga de gaye. Ma'ala bogu, sasamu, dare a gong longu. Dare a gong longu, dare a gong longu, chilame soye. Yandu balau pibu bionile. Yandu baga, neze moing up where balau 20 the lay. General Mati de gang and any, Najiji. Yandu bama, a jangiga line be. Yega rajidu, the papa yega rajidu, yasi de mienjila. Adi outema, yega a drink like sandida. Chot drink bogia. Eddie, ye garajima, a jump tightly crack little hoop shinida. Eddie, a bug lila. Chachi no medida no. Eddie, a bug lila nebidon. Tene, nene, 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 nene. No, so che, a ye garaji, pioja, what a chai, niagal, mala, and the taga lupinibi. Heduye, the bella yellow, tamatare. Oga budule, mommy and tongo rama. Tongue and the other joe chari and ita. ไตมูတွေကိုဖမ်းချုပ်နေရတဲ့အနေထားအကြောင်းကြီးနဲ့ကွဲအကြောင်းကြီးကတိတိတသာမြင်နေရပြီဒါပြင်နိုင်ငံတကာလေဗယ်ကိုကြီးလိုက်နောက်ကျွန်တော်ဒီနေ့ကသတင်းဌာနလေးတစ်ခုကတင်ထားတာကျွန်တော်တွေ့လိုက်ပါတယ်ပူတင်လဲဖိတ်တယ်ထိုင်းလဲဖိတ်တယ်အာဆီယံလဲဖိတ်တယ်တရုတ်ကနော်ဒီရဝန်းနော်ဝမ်ဘယ်ဝမ်ရုတ်နော်အိုဘီအိုအာလို့ခေါ်တယ်အဲ့ဒါအတွက်ကိုဒါလီဘန်အောင်နောက်ဆုံးရုပ်စွာအော
ကျွန်တော်တို့တိုင်းသားညီကိုမောင်နှမတွေအားလုံးမအလတပ်ဘူးအဲ့တော့နိုင်ငံတကာမှာလည်းမအလိုက်အနေထားသည်တရုတ်စီကနေပြီးတော့ပြက်ပြေဝဝအထောက်ခံတာမှာသူတို့မရအဲ့တော့ဒီလိုအနေထားမျိုးမှာအဖက်ဖက်ကနေပြက်ပြုတ်ပြုံးပြက်ပြီးတော့ပြင်းနေရတဲ့မအလာကိုကျွန်တော်တို့တွေအကုန်လုံးကတိုင်းသားလက်နက်ကဖွဲ့ဒီဟောပြည်သူအားလုံးကနေပြီးတော့တစုတစည်းတည်းနဲ့ ဝမ်းမီတော့ဒီလိုပြုံပြီးတော့ဖြိုချလိုက်မယ်ဆိုရင်မအလာအမြင်ဆုံးပြိုချပြက်ပြုံးသွားမှာဖြစ်တဲ့အကြောင်းတင်ပြရင်းနဲ့အရေးတော့ဘုံမုတ်ချအောင်ကိုအောင်နေပြီအောင်ပြီအောင်ပြီအောင်ပြီဟုတ်ကဲ့ပါကျွန်တော်ရတဲ့တင်ပြသွားတဲ့အကြောင်းအရာတွေသည်လက်ရှိမြမနွေဦးတော်လိုင်းမှာလိုအပ်နေတဲ့အဓိကအချက်တွေဖြစ်ပါတယ် ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြည်သူတွေသစုံတရားခွာရတယ်เนาะကျွန်တော်တို့အရေးတော်ပုံကြီးတစ်ပတ်သစုံတရားအထောက်အကူဖြစ်တယ်လို့ယုံကြည်တယ်ဆိုလို့ရှိရင်ပြည်သူတွေကြားထဲမှာဝင်မြပေးလိုက်ပါအဲ့တော့ယနေ့အချိန်ကမှကျွန်တော်တို့မြမနွေဦးတော်လည်ရဲ့အဆုံးဖြတ်သည်ကျွန်တော်တို့တိုင်းရင်းသားလူမျိုးစုခေါင်းဆောင်ကြီးတွေရဲ့ပခုံးပေါ်ကိုလည်းကြရောက်နေပြီဆိုတာကိုတော့ ယနေ့ဒီလိုက်ကနေပြီးတော့အထူးမိမောင်းထိုးပြခြင်းနဲ့เนาะထိုးပြခြင်းနဲ့ကျွန်တော်တို့တကယ်ကိုလိုအပ်နေပြီเนาะအဲ့ဒါလေးကိုကျွန်တော်တင်ပြခြင်းနဲ့ဒါကြောင့်မလို့ကျွန်တော်တို့တွေတိုင်းသားလက်နက်ကဂျပန်ခေါင်းဆောင်ကြီးတွေအနေနဲ့ဂျပန်ပြန်ပြီးတော့လက်ရှိအနေအထားကိုပြန်လည်သုံးသပ်ပါကျွန်တော်တို့ဗမာကျွန်းမခံချင်ဘူးဆိုပြီးတော့တရုတ်ကျွန်း
得有儿子看你，就那是骗你们了。大姑娘就那真不要钱的，喏。别话陆来姨，别话姑爸，别谈过你。陆进来说呢，人家钱卡的，钱卡干嘛？喏，米一样过就那路，手干家不陆的，喏，大姑就那真不要钱的，阿多。人家，就那路比多的，多没挨着。人家。漂泊开眼个，没得呀！独居亏得啷个嘛？独家 A， 都也没打住，都也闹僵。叫那路来家不路嘞？多来一些不，不丢个提提，叫那路阿龙提的。现在看到伊的人呀，所以有几路是衰逼的。现在碰到三阿爷个，得人吃嘞，要要得人那么好不？没得没钱，就被他洗出来得的。阿罗漂泊开眼，没得呀！独居。都是 A， 叫那罗比多要钱是哪个？都也闹僵也是为呢？都也三三五的功能股破土啊嘛，不晓得？你妈逼嘛？这亚米亚詹姆庄股别来亚裕楼上家嘛？不晓得说啥股了？叫那这边进来，那咱们罗叫那罗的，喏，我也是个对面，你从也是个叫那绵阳这边。那一路不木车，安过安那边。第二个这种的要看别的作业，比如的外面的设备来吧。我那个不米粒就那表面说，不米粒表面说了。这车龙。没家伙没拿大的，喏，这这比表呢的，我买大的表着呢。哎，我买大的什么？那几笔钱没时间都来办了。哎，到，那几点没几点个？我那身上送片钱呢，没剩。哎，到我买大的，喏，我也来放那几笔了。买你的，我买大的，喏，我没有表没，我买大的没有塞那个，那个也没。没有阿罗表塞里拉的，你妈见节目个撇死你了，撇得龙阿罗牛多来也碰见过来撇死你了。阿罗没有个来比罗，后路不塞，第路不塞，路大里够龙的，多来一点嘛，这边那个个也差阿罗龙的，喏，这也不东部的，龙没的呢，喏，龙没说呢，爷爷问我小弟是不是多要的，第多来一来，路的爷爷呢来比罗塞比罗没那么呢，偏那么呢来塞呢，那个没有。喏，哎罗，大家那个拉拉比罗 ，life 个拽比罗，特别也是比罗拉比，哪个干的比较嘞？国家罗研究一下，哪个干的偏比较来的？研究这里比较了，那个人啊，拽没得钱都笑你家为好，喏，没得目的，谁得来没丢的？阿拉怎么研究这比较来下个？没看没样那尼片，哎罗拉比叫罗 D life 阿么拉比个也得差。就那多少年没了，干嘛表皮？多少年没表啊嘛？他妈不是个到哪了？太过嘛表皮了。阿老弟就那罗表嘞，是呢，喏。阿罗就那半夜来的不顾，就那你工作的表来嘛？阿那个巴雷说咯，他看中啊，多几天嘛，拍表都搞死的。哎，拍表个，阿咱来说，有个来说，喏，比如拍表个几来个，那都收啥哩？没啥了，俺说俺拍表个，都啊来来个嘛，都啊差一点，这钱都熬嘞，这钱都塞你了，宝贝啊！俺你塞几多块的都不，喏，塞你家了。俺说俺这嘛，俺你多熬熟了来边，那大刚帮手洗了不？他们一样来，拍表个，欧元欧元的熬你的，姑娘都不贪塞你了，来几来的？怕没楼上多。我不乐意干啦的，哎，你姑娘个拍表过不呀？那拍表欧数的不？喏，我不乐意拉表，欧元的拉我嘞，谁拉不呀？谈着，喏，我不乐意干拉起来的，没啥拉不，来出过来的，啊，家里也拉的，家里拉的看着嘞，多比家里边。拍表个啊，嗡嗡的录着，家来没几回，喏，拍表机的，
Send a lemon duly, dear. Tell him duly, no? Pabyodi. The road looked at a gasset alley. No? Emma, Jaji Aroma. Lemmaji Bene, a Pamelo Bene. Let what I catcher, Gunaga. Pabyo Ozua. No? Pabyo Ozua Balezro. Twenty Yagua. Ha, Nagua. Ha, Pabyoji Ozugua. Twenty Yagua. Yogoro. Ha! ดีญาติมาหน่วยอู้ตอเลยตอเดมางาโดดาอเซนไหนซุตะเนตะเนเนไดตะเซเดตะเซเดตะเซเดอเซนไหนซุพะเปียวอู้ซุตวยนะเทียนยอกบ่ตะเกร่ออภัพไม่หลุดตาตั้นไม่ดูหลุชินล่ะมะเตตั้นไม่ดูหลุอภัพกูไม่หลุดตาเซยไม่แท้อะไรไอ้พะเปียวนี่กูเปียวป่ะเมอะรอดอบิยินจ้าอีอะละมาอะเย้ไม่หลุเวอภัพไม่หลุเวเนช่องตั้วได้คาจ่อรองาโลพะเปียวงาโลเซ่ไหนเนี่ยก็กะบ้ามาชี้โอลาบ่เปีย หน่วยอู้ตัวละเยเสียชื่อถั่วล่ะเอ้มาบ่ลูกตองจีเยเสียชื่อถั่วล่ะอะนี่เยเฉยมาไอ้ตองจีแท้กูเนาะตองจีแท้กูสินยี้อ่ะเว้ยล่ะสินยี้เว้ยล่ะกูน่ะก็พะเปียวก็ตั้วเปียวเลยงาเนี่ยไลฟ์ตัดมะล่ะเอ้หุบ่มาบ่ลูกด่างาดอเนาะด่างาดองาเราอ่ะเซ้ไหนเนี่ยกูอ่ะเอ้มิ้นโนเซ้นี่แล้วกองมิ้นโนเนาะ อะมิโนดลันลุบตาผิดผู่ญาติกันรู้สร้างจีนี่มะล่ะอลันชุฤดิเมี่ยงจิจิไลเหล่มแม่กองนี่กูลงไอ้อลันชุฤดิชื่อกันนี่ตัวเราอะเยเซ้แต่กองนี่มะล่ะเออพะเปี่ยวก็สินจีโอตั้วพี่รอเวลาได้สินจีโอตั้วพี่รองาป่ายเนงาป่ายเนงาป่ายเนสุพี่รอเนาะงาป่ายเนงาป่ายเนสุพี่รอตัวลุบป่ะเลยสินจีอ่ะไอ้พะเปี่ยวกูตัวอะผัดกูบ่ลุบกูนาซงจ่อรองาเปียวนี่เลยงาเปียวน่ะเปียวนี่เนี่ยไอ้พะเปี่ยวกู สิ่งนี้อ่ะเน้นตัวอะไรไอ้พวกเนี่ยตีอ๋อเนาะไอ้เราพยายามอุ้งสูเลยนะสมมติเส้นนี้เราตีเลยไหมเนาะเส้นอะไรนี่นั่งไงมั่วมีมันหนูตัวอะไรยังกูปุ่งพี่เนี่ยนะแต่เมื่อไงก็เกียร์ท่าเล็กๆนี่นะพี่เดชสุรากรอดีเนี่ยอันนี้พี่เจอเนี่ยไอ้เราจะเอาไปดูเรื่องก่อนอันนี้ต้องยันตุกุจันทร์รัวมีอย่างจีบ้าเนาะยิ่งยิ่งเล่าเนี่ยไม่เชื่อมันไล่ไปหรอกยิ่งใช่เงาดาลุลุพยายามจีลุลุเล่าเนี่ยอุ้งสูเลยมีอย่างจีบ้า